လာပါအမကဒေါက်တာတင်တင်မှာဗမောက္ခဌာနမှတဲနဲ့တဲကြည်လန်ကျောင်းခွဲစက်ကုပညာဌာနကရင်ငါးရအထုကုစီယုံကြီးစေတိတ်သူတင်မှာဖြစ်ပါတယ်အမတို့ဌာနကိုစခဲ့တာဆိုရင်2014ခုနှစ်မှာပေါ့နော်ဆာဂျရီမှာအမတို့ general surgery ကနေပြီးတော့စတင်ပြီးတော့ခွဲထွက်ခဲ့တဲ့နေရာလေးပေါ့နော်အမကငကိုကဒီ general surgery မှာလုပ်ခဲ့ပါတယ်အဲ general surgery မှာကလေးကဒီတဲနဲ့တဲကြည်လန်ကျောင်းခွဲစက်ကုရမယ့်ယောဂါကြီးအများစုရှိနေတာကိုတွေ့ရှိရတယ်ပြီးတော့အဲ့ဒီနေရာမှာအမတို့ဖြည့်စရာလေးပေါ့နော် surgical oncological point ပေါ့ဆိုတာ good outcome ရဖို့အတွက်ဆိုလို့ရှိရင်စောစောစီစီသိရမယ်ပေါ့နော်အဲ့တော့ saturation analysis အနေနဲ့အမတို့ဌာနရဲ့ data ပေါ့နှစ်စဉ် data တွေကိုကြည့်လိုက်တဲ့အခါမှာအမတို့ဌာနမှာအများဆုံးကပထမအများဆုံးကတော့ attack hepatocellular carcinoma ပါဒုတိယအများဆုံးကတော့ cholangiocarcinoma ဖြစ်တယ်ပေါ့နော်အဲ့တော့ hepatocellular carcinoma ဆိုရင်မားတို့ရှိမှာတစ်နှစ်တစ်နှစ်ကို300နေပြီးတော့400လောက်ထိကိုတက်တယ်။အဲတက်တဲ့ထဲမှာတကယ် recession ရတဲ့ဟာက80 100လောက်ပဲရှိပါတယ်ပေါ့နော်။ဒါပေမဲ့အဲ့ဒီ recession ဆိုတာတော့မှပဲတကယ် creative recession ရတဲ့ case ကတဝက်ကျော်ကျော်လောက်ပဲရှိတယ်ပေါ့နော်။နောက်အခုအမတို့ဌာနမှာအသေးအစားထိုးကုသခြင်းစပြီးတော့ဆောင်ရွက်နေပြီဖြစ်ပါတယ်။ကိုရီးယားမှာခွဲစိတ်ထုကုဆရာဝန်ကြီး Professor Lee ရဲ့အဖွဲ့ပေါ့နော်။ Seoul National University အဖွဲ့နဲ့တွဲပြီးတော့ခွဲနေတာဆိုရင်ဒီဆိုရင်33ရောက်မြောက်ရှိသွားပါပြီ။မြမပြည်မှာခွဲတဲ့ခါကျတော့နိုင်ငံခြားတိုင်းပြည်မှာခွဲတာထက်ဟီတာစုနဲ့နေရတယ်။နောက်ကုန်ကျစရိတ်ကလည်းအလွန်တက်တာပါပဲ။ဒါကြောင့်မလို့ဒီသူစနေတိုင်ပြည်ကျင်းတဲ့လူများရှိလို့ရှိရင်ကျွန်တော်တို့ဌာနကိုကြွားခဲ့ဖို့လည်းဖိတ်ခေါ်အပ်ပါတယ်။နောက်အသေးကင်ဆာကိုစောစောစီစီသိရှိနိုင်ဖို့အတွက် Surveillance Program အနေနဲ့ကျွန်တော်တို့စပြီးအဆောင်ရွက်နေရန်ကုန်မှာစပြီးဆောင်ရွက်နေတာ။အာ3နှစ်လောက်ရှိပါပြီပေါ့နော်အဲ့ဒါကကျွန်တော်တို့ဟို charity clinic တွေဖြစ်တဲ့ region clinic နဲ့ doctor train clinic မှာတလောက်တစ်ချိန်သွားပြီးတော့ hepatitis B C positive case တွေကိုဒါမှန်ဌာနဆရာဝန်ကြီးတွေနဲ့တွေ့ဖက်ပြီးတော့ ultrasound ရိုက်ပြီးတော့ဆက်ပြီးတော့ကြည့်ပေးနေပါတယ်အဲ့မှာလည်းလာရောက်ပြီးတော့ဟိုဆက်သွယ်ပြီးတော့ကုသမှုခံယူလို့ရပါတယ်ဆိုရအကြောင်းပြောကြားလိုပါတယ်ဒါကအသေးကင်ဆာနဲ့ပတ်သက်လို့ပါဒုတိယဒီအဖြစ်အများဆုံးဖြစ်တဲ့တဲ့ကြည်ပြွန်ချောင်းကင်ဆာနဲ့ပတ်သက်လို့စိတ္တကူ1နဲ့စိတ္တကူ2ကမိုက်ခရိုဒီပါတ်မန့်နဲ့တွဲဖက်ပြီးတော့ကျမတို့ဒီတဲ့ကြည်ပြွန်ချောင်းကင်ဆာတွေမှာအသေးတန်ကောင်ပေါ့ရှိတဲ့ဟာကိုကျမတို့စစ်ဆေးပြီးတဲ့အဲ project လေးတစ်ခုလည်းလုပ်နေပါတယ်အဲ့ဒီမှာ liver fluke ကိုဒီအသေးတန်ကောင်ပေါ့နော် liver fluke ကိုအဲ58ရာခိုင်နှုန်းလောက်တွေ့ရှိနေရပါတယ်ဒါဆိုတော့ဒါတော်တော်များတဲ့ရာခိုင်နှုန်းဖြစ်ပါတယ်ဒီမိုက်ခရိုဒီပါတ်မန့်ကဒီဒေါက်တာပပသူကဒီဗစ်ဆန်ဂျင်းဒီမှာပေါ့เนาะဒီ liver fluke 20ရာခိုင်နှုန်းအထိတွေ့ရှိတဲ့ paper လေးလည်းတင်ထားပြီးဖြစ်ပါတယ်။ Thai ကဒီဆရာဝန်နေနဲ့တွက်ဖက်ပြီးတော့အဲ့ဒါတွေကိုဆောင်ရွက်နေတာဖြစ်ပါတယ်။အခုဒီတဲကြည်ပြွန်ချောင်းကင်ဆာဒီကျွန်တော်တို့ဆေးရုံမှာဖြစ်တဲ့ဟာကိုလေ့လာလိုက်တဲ့အခါကျတော့ regional ဖြစ်တယ်ပေါ့เนาะ။ ARV မြေကမ်းတစ်လျှောက်နဲ့အခုမြို့ကတစ်ခုတစ်ဖြစ်မြို့ကကျွန်းပေါ် data ပေါ့เนาะ။အဲ့ဒီဟာနဲ့now coastal region ပေါ့ရခိုင်တနင်္သာရီအဲ့ဒီဘက်တွေမှာအဖြစ်များတာကိုတွေ့ရှိရတဲ့အတွက်ဒီနှစ် March လနေစပြီးတော့ကျမတို့ liver fluke ကိုစစ်ဆေးမယ်ပေါ့နော်နေရီထိကိုသွားပြီးတော့ပြီးရင်အသက်40အရွယ်ပေါ့ liver fluke positive case တွေကို ultrasound ရိုက်ဖို့ပေါ့နော်ဒီ ultrasound set ကိုလည်းဆရာကြီးဦးကြည်စုကနေပြီးတော့လှူဒန်းထားပြီးဖြစ်ပါတယ်အဲ့ဒါတွေကို March လနေစပြီးကျမတို့ September ထိကိုဆောင်ရွက်ဖို့စီစဉ်နေပါတယ်အဲ့ဒီမှာလည်းတက်နေတဲ့လောက်ဝိုင်းဝန်းကူညီပေးကြဖို့ဖိတ်ခေါ်ပါတယ်အဲ့တော့ဒီအသေးကင်ဆာနဲ့ပတ်သက်တဲ့ဆိုရင် BC ရှိတဲ့ case တွေမှာဒီကုသချက်စီကုသချက်ခံယူဖို့ဟာတော့ဒီအသေးယောဂဆရာဝန်တွေနဲ့တိုင်ပင်ဖို့လိုအပ်ပါတယ်အဲ့မှာ ultrasound ရိုက်တယ်ပေါ့နော် ultrasound ရိုက်လိုက်လို့ ultrasound မှာအသေးက normal ဖြစ်နေတယ်ဆိုရင်တော့ကျွန်တော်တစ်နှစ်တစ်ခါ ultrasound လေးနဲ့ဒီကျူမာမာကာအနေနဲ့ alpha beta protein ပေါ့အဲ့ဒါလေးကိုရိုက်ကြည့်စေချင်ပါတယ်အဲ့လိုမျိုးရိုက်ကြည့်နေတာနေပြီးတော့တကယ်လို့ hepatitis လေးပေါ်လာခဲ့တယ်ဆိုရင်6လတစ်ခါကိုရွှေ့ပြီးတော့ရိုက်တင်ပါတယ်တစ်သက်လုံးရိုက်စီတင်ပါတယ်ဒီကနေမှတဆင့်ကျမတို့ COR ပေါ့နော် cirrhosis ဖြစ်လာပြီဆိုရင်တော့3လတစ်ခါ ultrasound နဲ့ alpha beta လေးကိုရိုက်ကြည့်ပြီးတော့စောင့်ကြည့်ပေါ့နော် surveillance ခေါ်တာပေါ့နော်စောင့်ကြည့်တဲ့အစီအစဉ်လေးတွေနဲ့အလုံးကူညီပေးစီတင်ပါတယ်အဲ့ဒီနေရာမှာဒီ COR နဲ့ကျွန် hepatitis ကနေပြီးတော့လဲဆေးဝါးမဖြစ်ဘဲနဲ့အကျိတ်လည်းဖြစ်သွားနိုင်မှာ ACC ဖြစ်သွားနိုင်ပါတယ်အဲ့လိုတန်တရားဖြစ်စရာလေးတခုတွေ့ရဆိုတာနဲ့ CT MRI ရိုက်ပြီးတော့ကျွန်တော်တို့ဌာနကိုလွှဲပေးဖို့တောင်းဆိုလိုပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့စောစောတိတဲ့လူနာတွေရလာမယ်စောစောတိလာတဲ့ဆိုရှင် surgical oncological point အနေနဲ့ good outcome
good outcome yala lushin no di nainggan ye productivity wo le thain thain lo ya ma bo no ba so athu thi phit ka working age group ma phit ni ya phit lo ba kolen ju casino ma ne patet lo ga lo di lo myo asa ta bo no ngapi ye ju ba ni dai lo lo sa de ma sa de a chain mya de so le lo de at 40 la ma mi mata phit de so yin ultrasound ni de che bo no ultrasound ni yai pe bo ye now di at ae tan kan wo lo win ma sit lo ya ba de now The two male siluya on Ujmaru Chusani Vale, Tainan and Masu in Druga, who pregnancy mass Sitalumu, the stick leading, during who siluya on Dru Twinny Mavi, Elali Yala gain, or tomorrow Dita Bubio, Jepian, Samet, Dana Machibare, or Dead and Gam Shibisu, or Dead and Gam Kutabu Lume, Adrele C. Shibare, Price Equan Deusra, Elisego. တောက်ခိုင်းပြီးတော့ကလီးယားဖြစ်တဲ့အထိထထဆေးရပါတယ်အဲဒဲတန်ကောင်ကလီးယားဖြစ်သွားတဲ့အထိကိုကုသမှုပေးဖို့လိုအပ်ပါတယ်အဲ့တော့အဲ့တလေးဆယ်ကျော်အလူရွယ်အဲ့လိုအဲ့တန်ကောင်ရှိခဲ့ဘူးတဲ့လူတွေမှာဆိုရင်တော့အထရာဆောင်းလေးကိုတုံးလန့်တစ်ခါပေါ့နော်အဲ့ဒီမှာကျတော့ကျွမ်းမမကာက C99ကိုဆေးရမှာဖြစ်ပါတယ်အထရာဆောင်းမှာတဲကြေပြောင်းချောင်းလေးနည်းနည်းတွန့်တွန့်လေးတွေ့ရဆိုတဲ့အချိန်ဆိုရင်ကို တကယ်ကို ဒီ နိုင်ငံရဲ့ resource တွေကို အကျိုးရှိရှိ အသုံးချနိုင်မဲ့ good outcome ဖြစ်မဲ့ ခွဲစိတ်ကူတာမှုတွေ ကူတာမှုတွေ ပြုလုပ်ပေးနိုင်မှာ ဖြစ်ပါတယ်ပေါ့နော် ကျမတို့ မိတော့မယ်ပေါ့နော် ဒါပေမဲ့ ကျမရဲ့ younger generation တွေမှာ ဒီလိုမျိုး surgical outcome ကောင်းကောင်းနဲ့ပေါ့နော် စောစောစီစီ သိတဲ့ case တွေ များများရလာခဲ့တယ် နောက် ကာကွယ်နိုင်ခဲ့တယ် ဆိုရင်တော့ ဒါကျမတို့ တာဝန်ကျေတယ်လို့ယူဆပါတယ် ကျေးဇူးတင်ပါတယ်ရှင်